ကညောကလူခုနလက်ပလတိတပါအတကဲလို့လဲကညောဖိုးကတို့နေပါအချီကောစတ်တော့လဲပွားမလဲအောက်ကောတနူပဒါဆူလီလီနေလောဖက်ဒဂရခွေယခီစီတန်နေတော့ဒဂရခွေယခီစီရနေဘဆကညောကလူခုနတရမေကတိတရာဒေါက်တာတဖိုမင်းလဲဝဆုကောအက်ကလီတော့ကောအမေရိကန်တော့ကတူပဖလတ်တော်ဝဲကညောဖိုးတိတပါအကြီးကလို့တော့ပပလာတစီကောဝလကညောဖို့တပမီပွာလာတတော်တော့အက်ကလီခုကညောဖို့တိပါကရောတာချီကောတတပလီတာဝဲတော့တစီညောပေါ်လောတာဝဲနေလောကောပလက်တီဒရာဒေါက်တာတဘူမန်တလက်ဒီတင်ညာကညောဖို့ကေကလို့တော့ပပလာတော့ကညောဖို့ကရောတာချီကောခုကောအမေရိကန်တော့ကောအက်ကလီထိဖို့ကောဖို့တိပါတင်ညာအာထောပါကဝဲကညောကလူအကေကလို့နေလောဖရရိုခွေရလူစီခုနေလိုက်ပရီလူတော့နီကညောလောက်ခတာကရောမူပွာ KCO မဝတောက်ဖို့ဖတ်တော့ခေါ်တီတဘဘဲဝေကူတော့တာဝပိုအော်လော်တကူဝဲလဲကကလက်ဆာတကူဝဲခူခူဖို့ဖို့တူကညောဖို့ဒိုနေမှာအချီကော်ဝင်နေလောအက်ကလစ်ပဒိုကိကညောဖို့အချီကော်တော့အက်ကလစ်ချဖို့ကဖို့တဲ့တဖာကဆော့ထွဲဝဲကညောကလစ်တာခိထော်တဲ့တဖာကမတခုထွဲတော့ဝဲကညောကလစ်ခုနာခဆာတဲ့တဖာဒီအမီစောတတ်တင်စောဖို့ချီစစ်နီလူနီတော့စောဘဦးကြီးတဲ့တဖာတော့ဖက်ဒဂရိုကိုရလူစီခုနီလက်ဒီဇင်ဘာကတော့ဘူးခုနာခဆာတဲ့တဖာလဲတခုထွဲထော်ဤလက်တွေ့ဆုကောအက်ကလစ်တော့ဒီတော့ကောအက်ကလစ်ချဖို့ကဖို့တဲ့ညာဝဲကညောကလစ်တမွန်နီတာလောကောခုနာခဆာတဲ့တဖာကွယ်ဝဲလီတပီလာခုတော်မီဝဲ care of the current တော့ရလာဝဲအက်ကလစ်တက်ဆော်တဲ့နိဖတ်တို့တဲ့တဖာပူနေလောခုနာခဆာတဲ့တဖာလက်ထီလောတာတော့အက်ကလစ်ပူတော့ပပလာတော်လဲကညောဖို့တမွန်နီတာလောလဲကတွန်းနေပါအချီကောတက်တပီတော့နောက်ကဆာတက်စီညောပေါ်လောတာဝဲကောနေလောအက်ကလစ်ပူတဲ့တဖာတစီဆော်ဝဲကညောကလစ်ခုနာတက်ခိထော်တဲ့တဖာနောက်တမီပါတော့စီဝဲတာထဲလဲအက်ကလစ်ပူတို့ကိဟိဝဲကောပြောတတ်တပလီတော့ကညောဖို့မီလောကအချီကောတတ်တပလီတာဝဲလောဆောနေကဘာခိနေကြော်လဲပူတို့တပူလဲအက်ကလစ်ဟီလောတတ်တပလီလဲအဆူပူနေလောဖဲတကရုခွေလူစင်းနွေးနေလိုက်နွားရကတော့ဘူးအက်ကလစ်ပူတို့ကွဲဝဲအောင်စားတော့ဖတ်စာပလာပူတို့တိတဖာလဲကလက်တီလောကတော့ကိုတာလဲကောပြောတတ်တပလီကောတော့တက်တီလောတဲတကောဝီအဝဲတိတဖာမဝဲအောင်စားအက်တလီတာလောလီခိခါဖဲတကရုခွေလူစင်းနွေးနေလိုက်နွားရခီစင်းနွေးတော့နေနေလောတဲလောအလာကလက်တီလဲမီဝဲကောပြောကဆက်ကလာတလာတိတဖာအပူတော့ခါချူညာကောကမင်တာဝဲကဆက်ကလာဖုတဖာတဘာတာသွနေလောအခေါပညောမီဝဲတကိနေကောပြောတတ်ပလီပါခုတော့ကဆက်ကလာဟောကောကောတကဘာဟိနီကဆက်ကလာဟောကောဖုတိတဖာအတဘာတာနေလောအောစဟကေတူလကောပြောတော့ကိုဝဲယိုကချင်းချောခုနာတိတဖာပဲပင်လို့တော့ဥပုတဲတကိုတဝီယိုကချင်းချောတိတဖာအော်လော်ဝဲလကမတကိုတာတော့ဖာရှာပလာပဒိုဟိုဖဲတကထုခွေလူစင်းနွေးနေလက်ဖေဘရီတစီခီတော်နီအဝဲတိတဖာမဝဲပင်လို့တော်လော်အော်လော်အလီခီခါနေလောဖဲတကထုခွေလူစင်းနွေးနေလက်အပရီကတော့ဘူးအောင်စန်တော့ဖာရှာပလာပဒိုတိတဖာမဝဲတခုထဘလော့ဒိုခဆာတဖာတော့ကိုဝဲဘလော့ဒိုခဆာတောက်ဖို့တော့ကွဲ့ပါလော်ဝဲချီကောသက်ဆက်တဘလော့ခုသိနေလောဖဲတကထုခွေလူစင်းနွေးနေလာယူလီတစီခေါ်တော်နီဖာရှာပလာပဒိုစညောတဲဝဲလကိုဝဲလက်အက်ကလီကရက်ကလနီလောကပလလဖာစာပလပဒိုစညောတဲဝဲလကိုဝဲလက်အက်ကလီကရက်ကလဟုဖာစာပလအတွဲဘူးတတ်တပီတပူအိုထော်တော့ဖက်ဒဂရိုခွေရလူစင်းနွေးနီလာယူလီတစီခွေတော်နီအောင်ဆန်တော့အတကိုဒီတပါဘတာကူမာတီယောဟုဥနုကဲထော်ကေဝဲဒီပတော်ခုံမဲဖာစာပလတကားသုံးနေလောဥနုလဲစုကောအက်ကလီတော့ထီလိုတဲကိုတာတော့အက်ကလီပဒိုလဲကောပြောတတ်တပလီအောဝီမဝဲဥနုအက်လီတာအော်လာလီခိခါဖဲတကရိုခွေရလူစင်းနွေးနီလောက်ထုတ်ပဲတသောနီနော်တော့ဖဲတကတော့ခွေရလူစီခေါ်နေလိုက်နွားရီလူသောနေအက်ကလစ်ပဒိုဟိဝဲကော်ပီရောတတ်တပလီလဲဥနုစုဘူးနေလောင်းဒူးမြောင်စားကေတူလဲကော်ပီရောတော့ဘောပပပလာတော့အော်စားအက်လီတာလောဘူးကညော့ကော်အကေတပဝဲနော့တမီမာတော့တာလောအော်လောနေတမီဘလူးဖို့လဲကညော့ကလူကနော့တမီမာခုကညော့ဒေါကလူကရ KNA ဘူဒါကညော့ဒေါကလူကရ BKNA ကညော့လော့ခသကရ KCO ကညော့တဆကရ KWO ခုနာတိတပါကိုဝတ်တော့ဖို့ပဲဝေတကူဖက်တကရခွေရလူစင်းနွေးနေလာဖေဗူရီသက်တော်နေတော့ဒီနွေတော်နေတော့ခုနခွေစားလဲတော်တော်ပူတဲ့တပါချီဝဲလဲကညောတကရကရတဖူးတာဝဲမိခဲလိုတာတာလောဆဆော့တော့မိတမတကောတာခူးခူးပူပူပါတော့ကညောကလူတကဲလိုလဲကညောကတို့နေမှာအချီကောတာတပလီကောနေအတော်ဟောတဆူဝဲပါခုခုနခွေစားတဲ့တပါအလောတူလိုဝဲလဲကမတကောတာလဲတခူးတာပေါ်ဘူးလဲကနေပါဝဲကညောကောတပလီအော်နေလောတရာဖိုအီလာဒေါကလူကရခဆာတကပါဆွနီဝဲလာတကကုကရပဖိုယမီလဲကညောဒေါကလူဆဖူကရခီအန်ယူနီလာခုနခဆာလက်ထော်တာဖိုတီတပါတထော်တာဝဲနော့တကတော့အလော်တူလိုဝဲကော့ရတဲ့ဟိုဖက်တကရခွေလူစီနွီနီလာဖေဘွာရီရဲ့သောနီမတတူထော်ဝဲခီအန်ယူကညောဒေါကလူဆဖူကရနီလာတောက်ဖူဘလောဝဲတကွာဒါကေအော်ဆာအက်လီတာအလော်တော့ခုနခဆာတီတပါတူလိုဝဲတသေးပါမီလာအော်ဆာတီလိုတဲ့အက်ကလီပဒိုဘူးကညောခုနခဆာတပါဝဲနော့တကပါတော့အစားတည်းနေကညောပေါ်တက်လောပါတာတော့
tete poro kenyo kulu kuna not mi mala kama wali tayo lo iba po kuni lo dole tadu ro tesa blo dobu kenyo kuna kesa pawe srama hu do kenyo zimu lo sole ta pao le nya tu ti tepa ta tepa le ba kenyo kole kenyo po kiwe ni ta tepa plao not mi ba hu tau po blo we lo sete we le kasoto kienyu kenyo do kulu se po kuro ta lo ba ta tepa su ekli kutu kukle u ratu tukro kuya lusini ni lama sha tesi te to ni ekli pdo mi tisi seke ta not mi ba mi ri ekli pdo mi tutu lo kenyo po ta khito ba mi ri do kenyo kulu ti tepa kapa plato wa ta ba ta le to da we onsa etli ta lo li khi ka do kenyo po tepa ka to da ku ki we blodo khasa ta hu ta ni lo kienyu kenyo do kulu se po kura ko na ti tepa upu sa te we le kasoto we kienyu kenyo do kulu se po kura ta pa ta ti tepa su ekli pdo do pasapla pdo diemi correlate to do ni mata khwet ta ya la khu thot thot kanyo blo do khasa diemi ac pago hata wundi phyan pon dowe do ble correlate de ba taki ya a thot kanyo blo do khasa khale de si nu ya dollar kutu gro bu kanyo kutu ko ba pa we khisi yem la ga ya la ta khu thot thot blo do khasa to bu kanyo blo do khasa ka ba pa we khisi yem la ga ya kanyo tu mu ti de ba ta ka pa lo so di le nya so ta lo la taki hi kanyo ko let a better prabu, taki gnyo putti the paddy. Gnyo po no you wet to let wear clothed by Kelebu. Timmy Bradu Takuta we, Takata Papomus, Rodi the Panilong. K and you gnyo dogless sepulchre, Takit of Hooti, pass up labdo to load at ten of Hooti Tudor. Pass up labdo the egglib do the pa. See, sir, why K and you gnyo dogless sepulchre, Gnula, Blodo Casata, Hooter, the yellow nick gnyo color, Blodo, the Opo Punilong. Tasi say to me teller, do that me K and you gnyo dogless sepulchre who? Sabauji hatokuela, kutu olodo. Kien yu gnyan doglu sepugre, todawe onsa etli eli hika. Do, todasiko we blodu kasata hutanila. Koblola, bauji hatole kutu aloho. Sapunti hatokuela, kien yu gnyan doglu sepugre. Lokata pesuata committee do. Tohiniwe gnyogi wa kutu olola, sabauji lonila. Petrokuya lucini in library thoughtsini, kien yu gnyan doglu sepugre, kuwegi wa pesuata committee taupu. No hooter talk, can you gnon dog loose up for grog? Kuna thought it a papu. So about you get a giveaway, can you gnon dog loose up for grog grog coon along? Taupu blow away, tell a lot to load that set at it by me when? Le, tag a glacier to talk, and your cogo, dog, can you put a pack of donate as in your pearl of that wego? Can you put a galala? Me by damn my ermana order? Tag a power, dear me, can you glue you one along? Kenyo pula do kuta tala blo do kasa ti depa. Temi we kenyo po kasa ti no ba ho. Awa ti depa ta si ta gato ta pita ma. Lo si gato do ma wala blo do bu mi. Blo do kla mi ki ti depa. Temi we kenyo kamla ta ba ta ba ni long. Ta upo hi so hi kamo we. Kien yu kenyo dog lu sa po gra lo kata pa sra ta kami ti. Lo ka kwe tuto we. Kien yu kenyo dog lu sa po gra ta ma kle tu nu ti depa do. Lo kata pa sra ta kami ti. Ka gara gru to we. Ka lu si ti depa ta gara gru do. Kwa tuto ra lo, kanyo ta pura tabi la ami, ki anyu kanyo dog lu se po gra ta ku ta tro la su kli ni lo. Ta upu blo wai, ta pa la pa kpo do, si ta pura si go, so ba uji la, ta kwa no kasa blu ba da. Di kanyo kumna, ata ba ta zo, awe hato kuwe le blo do kasa ni lo. Ta si blu si po si go, kanyo kli kuna le, ta nyu lo blo do ta hu ta ti da pa do, kanyo pu ke le le, ti hi ta pa le blo do ta hu ta bu ba ti da pa ni lo. Ki anyu kanyo dog lu se po gra, ata ge lu le kanyo po kado ni ba, chi ko ta ta bli go ni. Mutiny could do well as you go at that do who. Let up lot of tactic or so that go miggy. Tack a daughter there, dog hooky yaki, can yoklu at the moot and beat a bell go miggy. Dog and yoklu what pursue with it a pa. Go well at a talk room at the cacao polago. Can you can your dog lose up with a persuade a committee members and talk room when I do it away? Can your dog lose with a great key and you pet a group we are losing winnie, lie you lead to see who down in it all. Pet I do talk and your dog lose with a great key and you we. Can you gnaw dog lose up for no low at a personal regle? Dot a himunda hogwart it by dear me. Tow hogwart, clearly to hogwart. Do the two dog, pa hogwart. Molomian dot check me hogwart. Blade away hogwart. Dalola gnawa usho lo hogwart. Greeny hogwart. Tita sweet dog, ense hogwart. Tayawadi hogwart. Hatawadi hogwart. Hogata hogwart. Moobin hogwart. Patti. Hogwa, meow meow hogwa, piampo hogwa, the panelong. Tanolo hogwa, the dogroom may we tagrug rudu towe, gnaw dog loo with dagger, key and you la hogwa, the papunilong.
ဖက်တကရခုရလူစင်းနူနီလောက်အောက်တိုဘာ၁ရက်နေ့ကျွန်တော်တို့ကလူဆက်ဖို့ပရမဝတ္တဝဖို့ဖတ်တို့ကွန်ဂရက်တက်တဘလော့ပ်မောင်လုံးမြန်နေလောတောက်ဖို့ဖတ်တို့ကွန်ဂရက်ဘလော့ဝေးတလခုနာခဆာတီတပါဟက်ထော့စီကောဝဲခုခေယန်ယူကျွန်တော်တို့ကလူဆက်ဖို့ခုနာတီတပါတဲတကောတာတော့တလခုနာခဆာတီတပါတော့မဝတ္တဝလော်ဒီအမီတက်ကကဲလူမန်နီကျွန်တော်ကောတော့တလကောတက်တပလီကောနေလောတလခုနာတပါဒူထော့စီကောဝဲ တလကောတက်တပလီကောနေလောတလခုနာတပါဒူထော့စီကောဝဲတလဒေါကလူတာဒေါတလကောရအမ်အန်ဂျီယိုလက်ကမတကောတာတော့ကညောဒေါကလူကတကရခီအန်ဂျီယိုနေလောဝဲလော်ကီခီအန်ယူကညောဒေါကလူဆက်ဖို့ကရခုနာတော့တလခုနာတပါထီလိုအဖို့ကတော့ပဲဝေတကူတော့မဝဲတလခုနာတော့ကညောခုနာတဲလော်လူတီဒီအမီကညောဒေါတလကမတကောတာဒူလဒိုနေပါကညောကောတော့တလကောတက်ဆက်လို့တော့ထီကကောကားဘူးကညောဒေါတလခုနာတပါကပါဒူတင်ရဆိုးလော်တာဒူမီကညောကောတော့တလကောတက်တပလီအထော်တဆူ တကသူစေတမီခေါ်တကလူခေါ်တကဲလူလက်တာတပလီခေါ်တမီမဆာကညောကလူတော့မီတာမဆာစီခေါ်တလကလူတော့တမီမဆာတလကလူတော့မီတာမဆာစီခေါ်ကညောကလူနေလောင်းကညောကလူခုနာတော့တလကလူခုနာတဲလောဘာတာတီတပါဤတဘူဘာရာလောလားတပရပ်စတီတပါဘူးနေလောင်းကော်ပီယိုနီတာတပလီဝီယလကီကညောပိုးတပါကဒိုနေမာချီခေါ်ခဲညူကညောတော့ကလူဆွဲဖို့ကတော့တော်တော်ဝဲလီလေဖာစာပလာဘလူဘက်တကထုခွေယလူစီခေါ်နီလာဖေဘရူအာရီ 13 နီတော့ ဒီတော့ကညောကလူတခိထော်တရကခွဲကခဲအညူကညောတော့ကလူဆွဲဖို့ကခုနာတော့ကညောတော့ကလူကတကရခုနာတိတပါကရကရထော်ဝဲကညောဖို့တိတပါလဲကပပလာတော်တာဘာသာတာမူနီတာလို့ဒီအမီဟေကညောကတော့ဘလောက်ခေါကညောတပါပယောတပါဒီနေခေကလူတာတိပိတပူပတတာလို့ချီလောက်ကဘူးတိုက်တူတရာပတတာလို့ပါတိတပါနေလောဖက်ကရခွေယလူစီခေါ်နီလာဖေဘရူ ပပလာတော်တယ်ဝေကလမကိုဘွေဘွေပေါ်ပေါ်နေလောင်းဖာစာပလာဘလို့တပတ်ကနာခုဝေကညောကလူတက်ခေတော်ပါရဲ့ခုဖက်ကရခွေယလူစီခေါ်နီလာမရှာသဲသောနီခဲနီကညောတော့ကလူဆက်ဖို့ကရမဝဲတနီတဘလတော်ဖို့ဖဲဝေတကူတော့ခုနာခဆာခက်လအလော်တူလိုလဲကညောဖို့ကဒူနေပါအထီးကောကလဲဥကေတာထဲတဘလပကပတူနေအောင်နေလောင်းတောက်ဖို့ဝေလော်ခီဖာစာပလာဘလို့ဥနုကွဲဝဲကညောခုနာတိတပါလဲကတဲတကောတာကောဖဲတကထိုးခွေယလူစီခေါ်နီလာမ
ချီလော်တာတော့ဥနုနော်ဥနုစီဝဲလဲသူခွေကညော့ကောနေပဟိသူတသေးပါကိုအိုဒါပကပတ်ဒူးလို့ရလို့တန်းနေလို့တတိလို့တာဝဲလော်ခီပယောတက်ဆော့တနေတိပါကွဲ့ပဲပဲတော်ဝဲကညော့ကလူတော့ကညော့ကလူခုနတဲ့တပါအကလူကလူနေလို့ဖက်တကရိုကွေရလူစီခွေးနေလိုင်းနွားရီခီစီကောတော်နေဖဆာပလာပလူစုတူတော်ဖော်လာသူတိတပါထော်တူဝဲ KNU ကညော့တော့ကလူဆော့ပိုဂရအဝေလော်ခုတိပဲအဝေတကူစာချောင်းတထေကုံးတက်လော်တိတပါတော့ဖက်တကရိုခွေရလူစီခွေးနေလိုင်းနွားရီသက်စီတတော်နေထော်တူဝဲကညော့တော့ကလူဝဲသကရဝဲလော်ခုတိဖက်အင်းစီခုကညော့ဖိုးဘာစာထော်ဝဲစီကွေတက်ပဆော်တော့မူနီဝဲနေမတာပပနော်လေကညော့ဖိုးစာထော်ဝဲစီကွေတက်ပဆော်မူနီနေလောင်းဖက်ဒရိုကူယာလူစီကွနီလာယူကတော့ဘူးကဲညူကညတော့ကလူဆော့ပိုဂရမ်မဝတောက်ဖို့ဖတ်တော့ပဲတော်ဦးတော့ခုနခဆာလက်ထော်တောက်ဖို့တပါတဲတကိုပဲကညော့ဖို့အထည်ကောတက်ကောအမြင်ဒီလဲရေတော့ခုနခဆာတိတပါတဲတကိုပဲလဲရေတော့အလောတူလိုပဲလဲကညော့ဖို့အထည်ကောနေတက်ကောအမြင်လဲကောတူလေးနေလားအခေါ်ပြောမျိုးပဲကောတပိလဲတတိစုမော့ကလာလေဘလော့ဝီခဲလဲတော့မင်းကောလဲအခေါ်တပိနေလားကဲညူကညာတော့ကလူဆက်ဖို့ကရဒူထဆီကောပဲကောတူလေးပဒူပဲတကရိုခွေရလူစီခွေးနေလာယူတစီခူတော်နေနေလားကောတူလေးပဒူပတ်တူထဝီတော့ပတ်တူထဆီကောကောတူလေးသူမလို့ KAF လာ K ပကောလည်းကညာတော့ကလူတတ်သူပဲသူမလို့ KNL ပဲတကရိုခွေရလူစီခွေးနေလာယူလီရဲ့တော်နေနေလားကဲညူကညာတော့ကလူဆက်ဖို့ကရဒူထကောတူလေးပဒူဝီတော့ကောတူလေးပဒူဟူကဲဝဲတပ်ပတ်တပ်ပရာတပ်ဖီတမထဲတဲ့သဲလာဝီတော့ဖက်တကရိုကွေရလူစီခွေးနေလာစက်တမ်ဘာတော့ခီစီနီတမဝတောပို့တော့ခုနာအာဂါတီဝဲလဲတပ်ပဆဆကတော့ခေါပလိုကညောဖို့တဒိုနေဒီတတပြေပါဟုတပ်ပတပ်ပရတဖီတမနီတတ်သူထဆောလောတမီတလဲအဂဂလဒီပါဟုပတတူထဝဲတပ်ပဆကလဲတနုနော်ဂီတလဲမီဝဲသုတပ်ပတပ်ပရကီဝဟုကောတူလီပလိုတပ်ပတပ်ပရကီဝတို့လဲပါနေလောတတူထသုတပ်ပတပ်ပရဝီကညောသုခိုသုနာတနောမထတော်ဝဲကညောကမလဝဲဟုကညောကမတိတပါတာဆော့ထွဲမဆော့ကေကညောတပ်ပစသတဟလောစာကွေဝဒန်နီလောင်ဖက်ဒဂရိုကွေရဲ့စီနီလိုင်းနွားရီတစီနီတော်နီကောတူလေးမှုနုထိတဲ့ဆွေမဝဲတောက်ဖို့တော်ခုနခဆာလဲထောက်တောက်ဖို့တပါတဲတကိုဝဲလဲတကတော့ခုရမဲကေကညောတော့ကလူကောတကမမှုထော်ကေ KNU ကညောတော့ကလူဆော့ဖို့ကြတော့
ခုနခစားတဖတကယ်လို့ဝဲနောက်တကပါခုကတူလီမှုနူထိတဆွေးဟောကောမမှုထော်ကေဝဲကေအန်ယူကညောင်းတော့ကလူဆပ်ဖို့ရတော့တောက်ဖို့ဟိလဝမုန်ဒါလမမ်ပါဇာကကဲထော်ဝဲကတူလီမှုနူထိတဆွေးဟောကောကေအန်ယူကညောင်းတော့ကလူဆပ်ဖို့ရကရခုနေလောကမ္လဖို့တေတဖတာသူစုတကယ်လက်တဆော့ထွဲမဆကေကညောင်းတပ်ပဆာတတော်ဟဲဆူတော်ကေခေါပလိုလတမမှုထော်ကေကေအန်ယူကညောင်းတော့ကလူဆပ်ဖို့ရတပ်ပတဆော့အကေကောနေလောဖက်ဒရယ်ခွေရဲ့ရစီတန်းနီလက်နိုဝင်ဘာတစီခေါ်တော်နီကော်တူလီမှုထော်ကွန်ဂရက်ပတ်တမဖက်ဖတ်ပူတော့တောက်ဖို့တဲတကုတော့တက်ဆွဲနူကေလက်တက်ဒူမှုထော်ကေကေအန်ယူကညောင်းတော့ကလူဆပ်ဖို့ရနီလောသူခုနတနော်တော်ဝဲတက်ဆွဲနူရီတော့တက်ကေလို့ဘောလို့အထော်ဝဲပါစားလက်ခီခုနခစားတဲ့တပတ်ခက်လက်အလော်တူလိုဝဲလဲတက်ဒူမှုထော်ကေကေအန်ယူကညောင်းတော့ကလူဆပ်ဖို့ရခုကော်တူလီမှုထော်တက်ပဲဟော့ကောတဒူမှုထော်ကေကေအန်ယူကညောင်းတော့ကလူဆပ်ဖို့ဂရဖဲတကရုခွေရဲ့စီသန်းနီလာနိုဝင်ဘာခီစီသသောနီနီလောဖဲတကရုခွေရဲ့စီခူးနီလာယူခီစီခူးသောနီကေအန်ယူကညောင်းတော့ကလူဆပ်ဖို့ဂရမဝဲကော်တူလီဒေါ်ဘေတောက်ဖို့ဖာဒိုကွန်ဂရက်ခီဘတ်ဘလဖဲကလဲတူကော်ရီစတိကောစာမောကိုတာလောနီလောတောက်ဖို့ဘူးမမ်ပါဇာဆွေနီဝဲလဲတကဆောကာတူကီဝဲတတော်ခရမဲတပ်ပဆဲကလက်ခီဘုတ်တဘူလာမီဝဲတပ်ပတ်တပရာတတော်ခရမဲကီကောနီလောခုနခစားတဲ့ပါအလော်တူလိုဝဲဟိုတပ်ပဆက်ကလက်တနူခီဘုတ်တဘူဘတာပါကပါကလော်ဖဲကော်တူလီဒေါ်ဘီမော့ကိုကွန်ဂရက်အပူနေလောတောက်ဖို့ဘလော့ဝဲတပ်ပပနော်စီကောဝဲကော်တူလီအတကောလဲကော်ခော့သဲဘီဒီအမီကော်တူလီမူထော်ကော်ခော့တပ်ပလော်ဝဲကော်ရီခူဘီကော်တူလီပကိုရိုမာကော်ခော့တပ်ပလော်ဝဲကော်ရီသဲဘီကော်တူလီထိထဆွေးကော်ခော့တပ်ပလော်ဝဲကော်ရီနွီးပီနေလောလက်တပတ်တာပရဒကပတာတူထော်ဆော်လော်ဝဲကလိုတီတပါဒီအမီတတော်တဲ့ဝဲကလိုထီကိုကော်ဝဲကလိုထီလော့ကော်ဘူဝဲကလိုခိုးသွဲကလိုစီဝဲကလိုတေပွတ်တော့စီပွဲဝဲကလိုတကဆော်တော့တဘူပါရလော်ဝဲကလိုတကူပေါကူတီတာတာဝဆူကလေးဝဲကလိုစီညာပေါ်တီဝဲကလိုတော့တဲဆာဝဲကလိုတီတပါနေလောတပတ်ဆွဲကလက်ကီဘူဘူတပ်ပညိုမီဝဲတဲကညာဖို့တပါကတူနေမှာကညာကော်လော်ပွေတော့တပတ်တာပရာဆူကမောခီကလူဒူတီတပါကတူနေမှာကော်လော်အလော်ပွေတော့တဆူကမောတာဝဲဆူဆူသဒီကလူတဖာအတမသသုကပပုထောတကောတာတော့ကလူထောချီပုကောဖို့ဒီမိုကရေစီဖက်ဒရယ်ကောဆပ်ဝတ်သောတဘီလာအော်ဒတာတော့တူတောထဲတောတော့တာရှိညောပတ်တာတာဝဲလက်ကလူတဖာကောနေလောတောက်ဖို့ကွဲပါလောဝဲတမန်ကလေးဒီမီသီရကောတဲ့တမတကကရကရထောကြီးခေညုကညောတော့ကလူဆပ်ဖို့ရဒီကညောတပ်ပဆပ်လို့ခီလက်ကတော့ခုမဲဝဲကညောတပ်ပဆတကကရကရထောကြီးကလူလူတီတဖာလက်ကလူတကောတာလက်တခုတဖို့ခေါပလိုဒီမိုကရက်တစ်ကလူဒူတခုတဖို့ကရဆူတကကရကရတော့ချီလောက်ကောပူတပဆာကရခဲလလကပဖို့မတကောတခုခုလကတူတော့ဒီမိုကရေစီဖက်ဒရယ်ကောဆပ်ပို့တော့တကကရကရတော့ကောတူလေချီဖို့ကောဖို့တတ်ထုပလက်သွမှုတို့ KPLEF ဒေါ်လာဖော်လာတကပဝဲသွမှုစက်ဖူဒီအမီကညောဒေါကလူကတကရ KND ကိုသူတပလော KPGF သူထောဖို့ KPLA တိတဖန်နေလောဖက်ဒရယ်ကရခုရခုစီနီတမဝဆူတောက်ဖို့တော့တဆော့တလဲကိုကေသူစီတပအမီဒီအမင်ကော်တူလေတိဖို့ကော်ဖို့တတ်ထုပလဲသူမတို့ KPLAF ဆူကော်တူလေသူမတို့ KAF ဒေါ်ဆူထောက်ဖို့ KPLA ဆူကညောတော့ကလူတတ်ထုပလဲသူမတို့ KNLA စီတပနေလောလက်ကီကေသူကလဆိုရဆော့ဖို့များဆော့တလဲကေသူတက်ကိုဒီအမင်ကော်တူလေသူမတို့ KF တပကီရဒီအမင်ကညောတော့ကလူတတ်ထုပလဲသူမတို့ KNLAတော့တပ်ပဆတ်သူတီတပါပါတပ်ကေထက်ခီပူလာမီဝဲကညော့တော့ကလူဝတာကရခီအန်ဂျူတော့ကညော့တော့ကလူတတ်ထူပဲသူမှုတို့ခီအန်အေလီနေလောကညော့တပ်ပဆတ်တမ်မူလာကွာဆိုးမီဝဲကညော့ဖို့ကိုစီအိုကလေဒီပွားတကလူတော့အိုလက်ပွဲတော့ကလူအသူအသိအလားကပေါ်အုံမှုပါမှုမှုခုခုအိုတော့တတ်တပလိခွဲရလက်ပွဲလက်ထော်လက်ထော်ဒီပွားတကလူတော့ဒီဆိုတာလက်ထော်လက်ထော်အသွနေလောခီအန်ယူကညော့တော့ကလူဆက်ဖို့ကရတပ်ညုံမီဝဲကညော့ဖို့တဖကောကတူတော့ကောသူလေးလက်ပကောလက်ကညော့ကောမိတမင်ကညော့ကောစေလက်ဥတော်လေထော်အတော်တရာလက်ဥတော်နော့ကစားတာစီညောပလောတာခွဲရသီရကောတဲ့ပုကတို့နေမှာကလူတတူတော့ထဲတူတော့နော့ကစားတာစီညောပလောတာတာဝဲခွဲရကတူတော့ဖက်ဒရယ်ကောဆက်ဖို့ဒေါ်ဥတော်ဒီမိုကရေစီခွဲရလက်ပွဲကညော့ကလူတော့ကလူတို့ခဲလဲလဲကောဆက်ပူတော့ကောဆက်ဖို့ပုကတို့နေမှာဒီမိုကရေစီတက်ခွဲတက်ရအလဲပွဲကောနေလောကညော့တပ်ပဆဲတာတူခေါ်ပါတာတော်မင်းဒီကောခုစောပေါကြီးပါလော်တဲတီဝဲတက်ကတူလူတီအတုံးနေလောတဲ့ကတူတပ်ပါလော်စီကဝဲကြီးတကြီးခီပစုကဝဲကပောက်လဲပစုဘူးသဲကညော့ကောကပတာတင်ရပပနောလူကညော့ကပစီညောတော်နေအချီရုကောတဲ့အပူတော်လာဝဲနေလော
Talakanya dog le palupa puete de pamiwe, tago tagler, tamutaku, tahu tapo, tatuple, ta tortalo, ta etuti tutumi, taoku opwe, taperka lula tutunu, taquetaya tuto teto, nogsata signor polota, tatably, democracy, tetapanilong.